忙，忙是不要紧，无所谓的事情。你太加紧你的忙耶。မနောနီယောက်ကြောင့်ကိုမနောနီယောက်ကိုရိုင်းမဲနားလေဖို့အတော်ခက်လိမ့်မယ်အငယ်ဒါဆိုရင်လေငေကပဲစပြီးနှုတ်ဆက်ခဲ့ပါတယ်မောင်ရေ